Paying was sorry, Jamaia Gamone Sure, Usari Shija the Lu, Paying would even need a lila into relay Shija Bare. Eight Hegama, American Nanga Dapite, Mr. Roja Longa, Nima Paying was same with Saraja, Akulu, Jalai Punipitapite Lupio Bare. Jalai Maro, Paying we go bows and muto, doing the Ramuso Nepata Tara go dreaming Yama Pipare. Paying Jalai go, Nima Pitu Pidari, Pumula Lilabi, Nima Paying or Pumuta Mutata Silurelu, Jalai Mu, Mr. Roja Longa Pio Bare. To Myanmar about 3 years ago. ကျွန်တော်မြန်မာပြည်ကိုလွန်ခဲ့တဲ့3နှစ်ကရောက်တာပါ။မြန်မာပြည်နေနဲ့ပတ်သက်ပြီးတော့ကျွန်တော်အဲ့3နှစ်ကတည်းကလေးလာခဲ့တာပါ။မြန်မာပြည်နဲ့မြန်မာလူမျိုးတွေထိတွေ့ဆက်ဆံမှုနည်းတဲ့အတွက်မြန်မာလူမျိုးတွေလည်းသူတို့ရဲ့ပြည်ဟာဘလို့တန်ဖိုးရှိတယ်ဘလို့တန်ဖိုးထားရတယ်ဆိုတာတွေကိုသိရှိအောင်အခုလို့ဖွင့်လှစ်ပြတာပါ။ပြရတဲ့ဝင်မှာတော့လာရောက်လည်ပတ်သူတွေလှုပ်ဆောင်
ဒီကနေ့ကျွန်တော်တို့ပြောပြထားတာရှိပြီးခေတ်အဆက်ဆက်ပြောင်းလဲလာပုံရှားဖွေတွေ့ရှိထားတဲ့ပရင်းတွေရဲ့အကြောင်းအရာတွေကိုမြန်မာအင်္ဂလိပ်ဘာသာနှမျိုးနဲ့ရှင်းပြထားပြတယ်လို့ပြလိုက်မှုမစ္စတာရောဂျာလောင်ကပြောပါတယ်။ပြင်းဘာဒက်စ်ကမ်မင်အောက်တ်ဒ်သမိုင်းစ်မြန်မာပြည်မှာဆိုရင်မြန်မာပြင်းကဘာလို့ဈေးကြီးတယ်လဲဆိုရင်ပရင်းထဲမှာတွေ့ရှိရတဲ့အင်းဆက်တွေပါဝင်တာတွေကဈေးကြ
ားဖွယ်ရာတွေကိုလေ့လာဖို့စိတ်အားထက်သန်ကြပါတယ်။အဲ့ဒီကနေမှတရဝါတွေအပင်တွေစင်ကဲပြောင်းလဲတာကိုလေ့လာနိုင်ကြတယ်လေ။ဒါကြောင့်မြန်မာပရင်ကိုစိတ်ဝင်စားကြပါတယ်။မြန်မာပြည်ကထက်တွေ့ပရင်တွေဟာနှစ်ပေါင်း99ဆန်းကျော်အချိန်ကာလအတွင်းဖြစ်ပေါ်ခဲ့တဲ့ပရင်တွေဖြစ်ပါတယ်။အဲ့ဒီပရင်လုံးတွေမှာကင်မီကောက်ခရူဖို့ပဒက်ကင်းလိချောနဲ့တောက်တဲ့စတဲ့တရဝါတွေရဲ့ရုပ်ကြွင်းတွေကိုလေ့လာနိုင်မှာဖြစ်ပါတယ်။ဒီပြားတွေဟာပရင်နောက်ခံသမိုင်းကြောင်းကိုလေ့လာဖို့အကောင်းဆုံးနေရာဖြစ်တာကြောင့်လာရောက်လေ့လာဖို့ပြလိုက်မှုမစ္စတာလော်ဂျာလောင်းကဖိတ်ခေါ်နေပါတယ်။ Amber is comes in all values.ပရင်တိုင်းပရင်တိုင်းမှာသူ့တံပိုးနဲ့သူလာကြတယ်။တချို့ကြောက်လဲစိုက်ပေါ်မှာမူတည်ပြီးတော့တံမိုးတွေကွဲပြားကြတယ်။တချို့ကြောက်လဲပရင်ထဲမှာတွေ့ရှိရတဲ့အရာတွေပေါ်မူတည်ပြီးတံမိုးတွေကွဲပြားကြတာပေါ့။မြန်မာပြည်သူတိုင်းကမြန်မာပရင်ကိုတံပိုးထားတတ်ဖို့ဆိုရင်မြန်မာပရင်အကြောင်းကိုသေသေချာချာသိပြီးတံပိုးနားလည်နိုင်မှမြန်မာပရင်ကတံမိုးရှိတော့မှဖြစ်တယ်လို့ကျွန်တော်ကတော့ယုံကြည်ပါတယ်။ပြားရက်ကပရင်လုံးတွေကိုလည်းအမျိုးအစားပေါ်မူတည်ပြီးအမေရိကန်ဒေါ်လာ20ကနေ1500အထိဈေးနှုန်းအနေနဲ့ရောင်းချပေးနေတယ်လို့သိရပါဗျ။ပြားလိုက်ကိုလေ့လာမယ်ဆိုရင်ဝင်ကြေးအနေနဲ့တက္ကသိုလ်ကျောင်းသားတွေ1000ကျပ်အခြေခံပညာကျောင်းသားတွေကိုအခမဲ့ပြည်ရင်းကလူတွေကိုငွေကျပ်2000ကျပ်နဲ့နိုင်ငံသားတွေကိုတော့9000ကျပ်ကောက်ခံတယ်လို့သိရပါဗျ။